Okay, hello, I'm Lava. The WIT-Academy channel is a just like Barry. General sign online of Barry. The debate general of your Biabido Magaro, Adobe Illustrator, the 3D effect download only yet, the general cool background color, you the gradient, hello. ပုံစံမျိုးလေးပြလို့ယူရမလဲဆိုတဲ့ဟာလေးကိုကျွန်တော်နှစ်ချက်ပြောပြဒီနှစ်ချက်ကိုကျွန်တော်အနေချင်းပြောပြပေးသွားမယ်ပေါ့နော်တကယ်လို့လူချင်းမင်းတို့ကဒီရှေ့ကဗီဒီယို lesson တွေကိုမကြည့်ရသေးဘူးဆိုရင်တော့ဒီကျွန်တော်အောက်က description မှာပေးထားတဲ့ link ကနေဝင်ရောက်လေ့လာလို့ရပါတယ်ခင်ဗျ Okay ကျွန်တော်ဆက်သွားလိုက်အောင်နော်ပထမဆုံးကျွန်တော်ဒီဟာကိုတစ်ချက်ပေးလိုက်ပါနော်ကျွန်တော် rectangle အတိတ်ယူမယ်ပေါ့နော် gradient ကိုကျွန်တော်က create လုပ်မယ်ပေါ့နော်ကျွန်တော်ယူထားတဲ့ width က1920ပြီးတော့ height က1080ပြီးရင်တော့ center ပြန်ချမယ်ပေါ့နော်အဲမှာဒီ rectangle ကိုကျွန်တော်ကအခုလောဆယ်အဖြူပဲဖြစ်နေပါတော့အဲဆိုရင်ကျွန်တော်နောက်ထပ် rectangle အတိတ်ယူမယ်ပေါ့နော်အဲမှာကျွန်တော်က color တွေထည့်မယ်ပေါ့နော်ပြာရောင်ထည့်မယ်ပြီးရင်လိမ္မော်ရောင်ထည့်မယ်ပြီးတော့နောက်တစ်ရောင်ယူမယ်ပေါ့နော်နောက်တစ်ရောင်ကဒီပန်းရောင်ရဲ့ပုံစံပေါ့နော်အဲဒါယူပြီးတော့ကျွန်တော်ကဒီမှာဒီ gradient ဆိုတဲ့ဟာရှိရပါတော့အဲနေပြီးလို့ရှိရင်ဒီမှာ type ပဲ3ခုရှိတယ်ကျွန်တော်ကဒီ free form gradient ကိုနှိပ်လိုက်တယ်ဆိုရင်သူက automatic generate လုပ်ပေးရပါတော့ကျွန်တော်ဒီယူထားတဲ့ color 3ရောင်ထဲကနေမှသူက generate လုပ်ပေးရပါတော့အဲ့ဒါကကျွန်တော်တို့ဒီgradient background ယူတဲ့ပုံစံပေါ့နော် Okay အဲ့ဆိုရင်ကျွန်တော်နောက်တစ်ခု 3D ပေါ့နော် 3D create လုပ်တဲ့ပုံစံပေါ့နော်သူကအရင်လွယ်တယ်ပေါ့နော်ကျွန်တော်တို့ကျွန်တော်က star ပုံစံတုံးမယ်ပေါ့နော် star ပုံတုံးပြီးတော့ 3D ဖန်တီးမယ်ပေါ့နော်အဲဆိုရင်ကျွန်တော်ကဒီဟာ star ယူလိုက်မယ်ယူလိုက်ပေါ့နော်ပြီးရင်ကျွန်တော်ကဒီတောင်စွန်းတွေကိုကျွန်တော်ကဒီ direct selection tool သုံးပြီးတော့တောင်စွန်းတွေကိုကျွန်တော်က border radius တွေကိုကျွန်တော်က wide ပုံစံလုပ်လိုက်မယ်ပြီးရင် 3D ကဒီထဲမှာရှိရပေါ့နော် effect ထဲမှာ 3D and material ဆိုတဲ့ထဲမှာဒီ Illustrator ဆိုတဲ့ဟာကိုယူမယ်ပေါ့နော် Okay အဲ့ဒါဒီဟာလေးရလာပြီဒီ 3D type ကတွားလေးခုရှိရပေါ့နော်ကျွန်တော်ကဒီ inflate ဆိုတဲ့ဟာတုံးမယ်ပေါ့နော် Okay အဲ့ဆိုရင်ဒီဟာလေးရလာပြီပေါ့နော်အဲ့မှာကျွန်တော်တို့ကတကယ်လို့လူကြီးမင်းတို့ကတုံးတဲ့အချိန်မှာဒီအဝိုင်းလေးတွေရွှေ့လို့ရတဲ့ဟာလေးမပေါ်လို့ရှိရင် view နှိပ်ပြီးတော့ view နှိပ်လို့ရပါတော့ view နှိပ်တယ်ဆိုရင်သူကrotate free form ပေါ့နော်ကျွန်တော်တို့ကြိုက်လို့rotate လုပ်လို့ရတယ်ပေါ့နော်ကျွန်တော်ကဒီဘက်မှာနည်းနည်းလေးညာဘက်ကိုနည်းနည်းလေးဆောင်းလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာlighting လေးပြန်ချိန်လို့ရတယ်ပေါ့နော်ဘယ်လိုရွေးချိန်လဲဆိုတဲ့ဟာလေးပေါ့နော်ကျွန်တော်ကတော့ဒီ standard ကိုပဲပြန်သုံးမယ်ပေါ့နော် Okay ဒါကတော့ကျွန်တော်တို့ 3D လေးရလာပြီပေါ့နော်ကျွန်တော် site ကိုနည်းနည်းကြည့်လိုက်မယ်ပေါ့နော် Okay ဒါကတော့ကျွန်တော်တို့ 3D ပုံစံလေးရလာပြီပေါ့နော် Okay ဒီနေ့တော့ဒီလောက်ပဲပေါ့နော်ကျေးဇူးများနေပါတယ်